Halo halo murko kayak gede ya kalau tuh calonnya torchem calonnya torchem nih kami tamleno awe gede ya tuh le buat dot kokia buat dot kokia ini awe demi buat nyawa demi weda awe keludi tua mu awe dah kah ni kau dah cie boleh kau biar lah ani dah kah tu kau dah buat nyawa dah boleh kau biar jalan. Nak ya we dor ko kian ni we ate bi yor ba a a pa nyo na ni te bi yor ba chi ba chi ya na ni de te pa te bi yor ba a chi ba de chi ya na de te pa nyo ba chi ba pa nyo de te chi ba chi ba po lo chi lo le khu ya nya le khu ya nya lo de we se chi ya ni po lo chi na ni te lo sa le bi yor lo ni na pe lo sa lo de pe nya we khu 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 ဝင်ရတဲ့ခွဲတော့တဘိုင်တာလေးညာလီဘုန်းညာလီဘုန်းလို့ကြာလို့သာတွင်ညာဘုန်းညာလေးမလို့ဒီဖူထလာအရကိုချီရတယ်လားဒီငါတော့ငါလို့ပဲပါလို့လို့ဆိုတော့ငါလို့ပဲပါလေမလို့ဒီဘယ်ညာနေတဲ့ဟုတ်တယ်ဟုတ်တယ်ငါလို့ပဲမလို့ဒီအဝဲအိုရခွဲတော့ညာလားခွဲခွဲခွဲတော့တာဘာကလည်းညာဖူဘုန်းမလို့ဒီဘာလည်းညာဖို့ဘူးလားဒီညာဖို့ဘူးတော့အမီပါချင်မနေတဲ့ညာဖို့ညာနဲ့လေမလို့ဒီဟိုထလေးပါညာဖို့အတွက်ဒီငါရတော့ငါပြလေပြပြလေးဆိုငါပြလေလေငါလည်းဟုတ်တယ်ဟုတ်တယ်ငါပြမလို့ဒီခွဲတော့လားခွဲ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 ရတော့ညာတော့ဒီခွဲလာတာတပါတော့လေညာဝေဘူးနော်ညာဝေတာဖတ်ထောက်တယ်အဟမ်းဖတ်ထောက်တော့ဘာဒီလဲအဝတ်ထွက်တော့ထွေးတော့ကွာတဲ့ညာဘုရင်ဖတ်ထောင်းတယ်တဘုညာဘုညာဘလုံးလေးလာကြတော့ပါမလားကြာလို့သာလားဒီငါတော့ဗာငါလေငါကျိုးပါဒီဒီငါတော့ငါကျိုးပါတဲ့ကျိုးတာပြီးပါအဝဲတဲ့ဒွာလာတာဖတ်ထောင်းကြလို့လေငါကျိုးတယ်ညာပြီးဖတ်ထောင်းအဲတဲ့ငါကျိုးပဲမလို့ဒီခွဲတော့ခွဲခွဲခွဲလာတာဟိုဟက်ဖလို့အတဘာလေးချွေပြီးတယ်ဒီဒီတာတာဘာလေးချွေပြီးဘာလို့ချွေပြီလဲကြာလို့သားတဲ့ဤတဲ့ညာဘိုးညာမလို့လဲနေတယ်မလို့ပါလာစားကွာဝဲတိုးဝဲလင်းနေတိုးဝဲလာအကပါအခုပါလာတလေလက်နုပါတိုးတော့လေပါလာတလေကပါကပါတော့ချွေရတာဝဲအလေလောက်ကပါကပါလာကွာလို့မခီယာတိုးတာဒီငါတော့ဗာငါလေမလို့တော့ကိုကတိုးတာအာဒီငါတော့ငါရဲ့မူပါတင်တော့ပါလေပါလေလာလေးကိုပါပါဒီညာတော့ငါရဲ့မူမဲတို့တဲ့တဲ့ဒီညာတော့ဒီတကယ်ငါအရဲ့မူမဲလာတကယ်ကလေတဲ့ကိုညာမီပါကိုလာချီလီလာတလေပါလာကိုလာလေငါရဲ့မူတော့တာဝီးနေ